coronavirus တွေကအများစုကပေါ့နော်ဒီ common cold ဆိုတဲ့အိမ်မိဖျားနာခြင်းကိုပုံမှန်အိမ်မိဖျားနာခြင်းကိုဖြစ်စေတယ်ဟုတ်ပြီ common cold ဆိုတာဘာလဲပေါ့နော် common cold ဆိုတာဆိုတော့ကျွန်တော်တို့ကလူတိုင်းဖြစ်ဖူးတတ်ကြဖြစ်ဖူးကြတယ်နော်အများလဲအတော်များသိနေပြီကြပဲလက္ခဏာတွေကနော်နော်ကိုယ်ပူမယ်နှာစိဖျားနာချောင်းဆိုးပေါ့နော်လက်ချောင်းနာမယ်ခေါင်းကိုက်မယ်ကိုယ်လက်တွေကိုက်မယ်နော်အစာတောက်ပြက်မယ်မအီမေတောင်ဖြစ်မယ်ဒါမျိုးလက္ခဏာနဲ့ဖြစ်တယ်ဒါပေမဲ့လည်းဒီ common cold လက္ခဏာကတော့အရင်ကြီးပြင်းပြင်းထန်ထန်မဟုတ်ပုံမှန်အဖြစ်ပေါ့နော်အကခဲပြောက်စေးတောက်လိုက်တယ်เนาะနန်းနားနေနေလိုက်တယ်ဆိုရင်တော့ရက်ပိုင်းအထင်းပေါ့เนาะ3ရက်ကြော်ကြော်လောက်ဆိုရင်တော့ပုံမှန်ပြန်ဖြစ်သွားတာပဲဒါတွေကပုံမှန် common cold လက္ခဏာတွေဖြစ်တာပေါ့